လာပါခင်ဗျာ MCN သတင်းနိုင်နေ့စဉ်ရုပ်သံအစီအစဉ်ကကြိုဆိုပါရစေဒီကနေ့မြန်မာတက်ဂရိတ1358ခုနှစ်ဒေါ်လာဈေး14ရက်ခရစ်တက်ဂရိတ2016ခုနှစ်ဒီဇင်ဘာလ13ရက်အင်္ဂါနေ့နောက်ဆုံးရိုက်တာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့ယူသားမဲ့သတင်းတွေမှာဆိုရင်တော့စကိုင်းပြည်နယ်အရေးအားလုံးလက်ခံနိုင်မဲ့အစီအစဉ်ခန်းစာဖြစ်နိုင်အောင်ကြိုးစားနေကြောင်းစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ဝေဒေါက်တာအော်ထွန်းသက်ပြောကြားခဲ့တယ်ကျောင်းလာမျိုးနေ့20ပြည့်ပွဲတော့ကျင်းပမယ့်ရက်ကိုရွှေဆိုင်လိုက်တဲ့အကြောင်းပေါ်တူဂီဝန်ကြီးချုပ်ဟာအန်တိုနီယိုဂူတာရက်စ်ကို6ရောင်းမြောက်ကမ္ဘာကူလာသမဂ္ဂအထွေထွေတွင်မှုချုပ်အဖြစ်ခန့်အပ်လိုက်တဲ့တဲ့င commission အနေနဲ့အားလုံးလက်ခံနိုင်မဲ့အစီရင်ခံစာတင်သွင်းဖို့စူးစမ်းသွားမှာဖြစ်တယ်လို့ commission အဖွဲ့ဝင်တဦးဖြစ်တဲ့ဒေါက်တာအောင်ထွန်းသက်ကပြောပါရယ်ဒုတိယသမ္မတဦးမြင့်ဆွေဦးဆောင်တဲ့ရခိုင်ပြည်နယ်စုံစမ်းစစ်ဆေးရေး commission ဟာမောင်းနှောင်းမြို့နယ်ထဲမှာ2ရက်ကြာစုံစမ်းစစ်ဆေးတာတွေပြုလုပ်ပြီးချိန်မှာအခုလိုပြောကြားလိုက်တာပါလက်ရှိအနေအထားမှာတည်င်းအချက်လက်အကုန်လုံးကိုစုဆောင်းပြီးခိုင်မာတိကျမှုဘလောက်ရှိသလဲဆိုတာလေ့လာရကြောင်းsocial media ကိုလူတွေကယုံကြည်နေတာကြောင့်ကိစ္စအသေးလေးတွေဟာအကြီးကြီးဖြစ်သွားနိုင်တဲ့အတွက်တတိထားဆောင်ရွက်နေတယ်လို့ဒေါက်တာအောင်ထွန်းသက်ကပြောကြားခဲ့ပါတယ်ခင်ဗျာဒီမှာဂျာနယ်လစ်ကိုရဲအနေနဲ့သတင်းသမားတွေရဲ့ကျင်းဝတ်ဖောက်ဖျက်တာတွေကိုဖော်ထုတ်စုံစမ်းအရေးယူသွားမှာဖြစ်ပါတယ်ဒီသတင်းတော့ MCN သတင်းတော့ကျော်တိုးလင်ကသတင်းပေးပို့ထားပါတယ်ခင်ဗျာသတင်းလုပ်ငန်းနဲ့ပတ်သက်ပြီးငွေကြေးအရှုပ်ရှင်ကိန်းစင်ရမယ်ဆိုတဲ့အခြေခံကျင့်ဝတ်ကိုသတင်းမီဒီယာလုပ်ငန်းနဲ့သက်ဆိုင်နေသူတွေအားလုံးနားလည်သိရှိထားဖို့လိုအပ်နေတာပါဒီလိုမသိရှိသူတွေဒါမှမဟုတ်သိရှိရတဲ့ကျင့်ဝတ်ချိုးဖောက်သူတွေကိုမြန်မာနိုင်ငံဂျာနယ်လစ်ကွန်ရဲ့အနေနဲ့ဖော်ထုတ်ရေးယူဖို့ပြင်ဆင်နေတာဖြစ်ပါတယ်ဒီဇင်ဘာလ13ရက်နေ့ကရန်ကုန်မြို့မြန်မာဂျာနယ်လစ်ကွန်ရဲ့မှာအခကြေးငွေရယူပြီးသတင်းစာရှင်းလင်းပွဲပြုလုပ်ပေးမယ်လို့အာမခံပေးသူကြောင့်ငွေကြေးနှင်းနာခဲ့သူတွေအတွက်ရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်လူမျိုးတင်းသမားတွေပါပုံဝင်ပတ်သက်နေတယ်အဲလိုငွေကြီးတွေအရှုပ်ရှင်တွေရှိနေတယ်ဆိုတော့ကကျွန်တော်တို့ဒီသတင်းမီဒီယာလောကကြီးတစ်ခုလုံးကမကောင်းတဲ့အဖြစ်ရှိတယ်เนาะဆိုတော့အဲစဉ်းစားကြည့်ကျွန်တော်တို့ဒင်းစာဆရာတော်ကအဲလိုလက်သေးလက်ယူလို့ငွေကြီးတစုံတရာနဲ့အရှုပ်ရှင်တွေရှိတယ်ဆိုလို့ရှိရင်ပြည်သူများကသတင်းမီဒီယာသမားတွေကိုအားလုံးကိုတုံ့တုံ့ပါတယ်ဒါပြည်သူတွေရဲ့ဖြစ်တော်မဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီသတင်းသမားတွေရဲ့တူးချင်းစီကဒီကျင့်ဝတ်စံနှုန်းကိုမိမိမမထားမှသာဆိုရမှန်တယ်ဆိုတော့ကျွန်တော်ဒီမီဒီယာမန်တိုင်ကကျန်တဲ့မန်တိုင်တွေကိုစောင့်ကြည့်ထောက်ပြနိုင်ရဲ့အဆင်ဖြစ်လာပါဘူးတရင်းမာရီဘက်ကကျင်းဝဖောက်ပြက်ပြီးငွေကြေးတစုံတရာတောင်းလာခဲ့ရင်ပြည်သူတွေနဲ့တရင်းအရင်မြစ်တွေဘက်ကမြန်မာချန်နယ်လစ်ကွန်ရက်ကိုတိုင်ကြားနိုင်မှာဖြစ်ပါတယ်။တရင်းသမားတွေလုံခြုံရေးအတွက် MGN အနေနဲ့မြန်မာတရင်းမီဒီယာကောင်စီနဲ့ပူးပေါင်းပြီးတရင်းသမားလုံခြုံရေးအတွက်လိုအပ်တဲ့ဥပဒေတွေဖြစ်ပေါ်လာဖို့လည်းဆောင်ရွက်နေပါတယ်။အဲ့လိုမျိုးမကောင်းမှုလုပ်တဲ့သူတွေကိုနံပါတ်1နဲ့ကျွန်တော်လုံလို့ရတာရှုတ်ချတယ်သူတို့ဖော်ထုတ်တယ်ပေါ့နော်။ဆိုတော့မကောင်းမှုလုပ်တဲ့သူတွေကအများနဲ့သူတို့မကောင်းမှုလုပ်တယ်ဆိုတော့လူသိမခံကျင်ကြဘူး။ကျွန်တော်တို့လောက်ကတော့အဲ့ဒါကိုလူသိများအောင်လုပ်ရမယ်ကိစ္စ။ဆိုတော့လူဖွဲ့စီကဒါမျိုးကိုမရှုတ်ချဘဲလက်ခံတယ်ဆိုသူတို့ကရှေ့ကိုထက်စင်ထက်စင်တိုးလာပါ။ကျွန်တော်လုပ်ငန်းကမင်းတို့လုပ်တာငါတို့သိနေတဲ့တော့ဆိုတော့ဖော်ထုတ်ဖို့တာဝန်ရှိတဲ့အတွက်ကျွန်တော်တို့အဲ့လိုမျိုးဗျာများဖော်ထုတ်ဖို့လုပ်နေ။နောက်ပြည်သူလည်းကျွန်တော်တို့ကသိပြီးသတင်းစကားပါဖို့။မြန်မာ channel လေးကို2017မှာစတင်တည်ထောင်ပြီးအများပြည်သူတွေဖော်ပြလိုတဲ့အကြောင်းအရာတွေနဲ့လူအခွင့်အရေးချိုးဖောက်ခံရတာတွေကိုအခမဲ့ရှင်းလင်းပြောပြနိုင်တဲ့နေရာတစ်ခုဖြစ် MGN ရုံးခန်းမှာသတင်းစာရှင်းလင်းပွဲတွေပြုလုပ်ပေးနေတာပါ။မြန်မာတိုင်းနိုင်ငံလုံးအတိုင်းအတာရမြန်မာ channel လေးကိုရမှာအသင်းဝင်ပေါင်း300ကျော်ရှိနေပါတယ်ခင်ဗျာ။ Skyline ဒေတာကြီးမော်ယာမြို့မှာ11 Media Group ရဲ့သတင်းနောက်တူဖြစ်သူဟာဒီကနေ့မနက်အစောပိုင်းမှာအသက်ခံခဲ့ရပါတယ်။11မုံရသတင်းတော့ကိုစိုးမွန်းထွန်းဟာမုံရမျိုးအောင်ချမ်းသာရက်ကွယ်ခမရ16အရှိဘက်ပြည်တော်စုလမ်းဘေးမှာအသက်ခံခဲ့ရတာဖြစ်ပါတယ်။ဦးကောင်းထေကွဲပြဲဒဏ်ရာ2ချက်ဝဲမြက်ခုံကွဲပြဲဒဏ်ရာ2ချက်နဲ့မျက်နှာမှာဖူးယောင်ဒဏ်ရာတွေနဲ့အတူအခင်းဖြစ်ပွားတဲ့နေရာမှာသေဆုံးနေခဲ့တာပါ။ဒီပြည်စင်နဲ့ပတ်သက်ပြီးမုံရမျိုးမှာရဲစခန်းကအမှုကြီးအမှတ်စဉ်30မြင်းဆောင2016ပ1564မြင်းဆောင2016ရာဇသက်ကြီးဥပဒေပုံမှာ3-2နဲ့အမှုဖွင့်ထားပြီးဒီကံဖမ်းမိရဲ့အတွက်လိုက်လံဆောင်ရွက်နေပါရယ်ခင်ဗျာကျောင်းလာမျိုးနှစ်20ပြည့်ပွဲတော်နဲ့အတူကျင်းပမဲ့တိရဂုဗုဒ္ဓတက္ကသိုလ်ရဲ့ပနက်တင်ပွဲကိုကြီးရွာအုပ်ချုပ်ရေးမှုကတားမြစ်လိုက်တာကြောင့်ကျောင်းလာမျိုးနှစ်20ပြည့်ပွဲတော်ကျင်းပမဲ့အချိန်ကိုပါရွှေဆိုင်လိုက်တာပါစကိုင်းတိုင်းဒေသကြီးကျောင်းလာမျိုးနယ်မှာပြုလုပ်မဲ့တိရဂုဗုဒ္ဓတက္ကသိုလ်ပနက်တင်ပွဲကိုမလုပ်ဖို့ကျောင်းလာမျိုးနယ်အထွေထွေအုပ်ချုပ်ရေးမှုဦးတန်းလွင်ကဒီဇင်ဘာလ5ရက်နေ့မှာတားမြစ်စာပေးဖို့အကြောင်းကြားခဲ့ပါတယ်တိရဂုဗုဒ္ဓတက္ကသိုလ်ပနက်တင်ပွဲရဲ့မြေနေရာကမြေယာအရှုပ်အရှင်းများတဲ့နေရာဖြစ်တဲ့အတွက်
ပနတ်တင်ပွဲကိုပဲဖျက်ပြီးဖို့ကျွန်းလာမျိုးနဲ့အုပ်ချုပ်ရေးမှုကစာထုတ်ခဲ့တာဖြစ်ပါတယ်။တီတကူဗိုလ်ရတက်ကတို့ပနတ်တင်ပွဲနဲ့အတူကျင်းပမယ်ကျွန်းလာမျိုး20ပြည့်ပွဲတော်ကတော့ကျင်းပဝင်ပြုခဲ့ပြီမယ်အခုပနတ်တင်ပွဲမလို့ရတဲ့အတွက်ကျွန်းလာမျိုး20ပြည့်ပွဲတော်ကလည်းကျင်းပဖို့ဂျာကြီးရဆိုင်လိုက်တယ်လို့ပွဲတော်ကျင်းပရေးကော်မတီဥက္ကဋ္ဌဦးရွှေကျော်က MCN သတင်းဌာနကိုပြောပါရယ်ကျွန်းလာမျိုး20ပြည့်ပွဲတော်နဲ့အတူတီတကူဗိုလ်ရတက်ကတူကပနတ်တင်ပွဲလွတ်လပ်ရေးကြောက်တိုင်ဖွင့်ပွဲစာပေဟောပြောပွဲနဲ့အကစားပွဲတွေကပါဦးတွဲကျင်းပသွားမှာလည်းဖြစ်ပါရယ်ကျွန်းလာမျိုးနယ်မှာတည်ဆောက်နေတဲ့တီတကူဗိုလ်ရတက်ကတူကိုတီတကူဆရာတော်ဖရာရှင်ညာနေဒရာရဲ့လမ်းညွှန်မှုနဲ့တည်ဆောက်နေတာပဲဖြစ်ပါရယ်ခင်ဗျာအငယ်ရင်းနဲ့ပညာရေးတိုက်ရိုက်သက်ဆိုင်တာကြောင့်နိုင်ငံဖွံ့ဖြိုးရေးကိုအနည်းငယ်ကျောင်းသားတွေကတောင်းဆိုနေတာဖြစ်ပါရယ်ဒီတရင်တော့ MCN တရင်တော့ကျော်တိုးလင်းကတရင်ပြဖို့ထားပါရယ်။ចောင်းသားသူတွေဟာနိုင်ငံတနိုင်ငံရဲ့နှိမ်ကြမှုအဖွံ့ဖြိုးမှုကိုတိုက်ရိုက်သိရှိခံစားရသူတွေဖြစ်တာကြောင့်ចောင်းသားသူတွေနိုင်ငံရေးလှုပ်ရှားမှုမှာပါဝင်ကြတာဖြစ်တယ်လို့1997နိုဘယ်ចောင်းသားလှုပ်ရှားမှုကိုဦးဆောင်ခဲ့တဲ့ဦးစံနေကပြောပါရယ်။ဒီဇင်ဘာလ10ရက်နေ့ရန်ကုန်မြို့တော်ဝင်နေ့စဉ်ခမ်းမမှာပြုလုပ်တဲ့1997ခုနှစ်နိုဘယ်ငြိမ်းချမ်းရေးចောင်းသားလှုပ်ရှားမှုငွေရုအခမ်းအနားမှာအခုလိုပြောဆိုခဲ့တာပါ။ကျွန်တော်တို့တိုင်းပြည်မှာတော့ခေတ်ဆက်တဲ့ចောင်းသားလှုပ်ရှားမှုတွေပေါ်ခဲ့တယ်ပေါ့ကျွန်တော်တို့ဒီကိုလိုနီခေတ်ကိုလိုနီလွတ်မြောက်ရေးမြန်မာလွတ်လပ်ရေးကြိုးပမ်းမှုကာလတွေကចောင်းသားလှုပ်ရှားမှုတွေပေါ်ခဲ့တယ်ចောင်းသားတမက်ကတွေဥစားမှုတွေပေါ်ခဲ့တယ်အဓိအစင်လာကြောင်းလဲပါတာပေါ့ကျွန်တော်တို့နိုင်ငံမှာအဓိကတော့ကျွန်တော်နိုင်ငံမှာခုနကပြောတဲ့ဘိုးကျော်ဆန်းတို့ကိုပါဟိန်းတို့နော်ဆိုတော့ဥစားောင်းခဲ့တဲ့အစင်လာတွေလဲចောင်းသားလှုပ်ရှားမှုမှာပါခဲ့တယ်လို့နောက်တစ်ခုကတော့ကျွန်တော်တို့နိုင်ငံမှာခုနကပြောတဲ့ဟိုဒီမိုကရေစီရေးရလကောင်းနော်လူမှုစီးပွားတွေရကြောင်းအလကန်းအရန်နှိမ့်ကြနေတယ်အဲ့ဒီအချိန်တွေမှာမိဘတွေပြည်သူပြည်သားတွေနဲ့တွဲနေတာကတော့ចောင်းသားတွေပေါ့အဲ့တော့ចောင်းသားတွေကလည်းဒီလူမှုဒုက္ခတွေခံစားနေရတယ်တိုင်းပြည်ဖွံ့ဖြိုးမှုကိုလိုချင်တဲ့ចောင်းသားတွေဖွံ့ဖြိုးမှုမရတဲ့အနေအထားရှိတယ်အဲ့ဒီဟာတွေကိုပြောင်းလဲခြင်းတယ်နောက်လူငယ်စိတ်တဘာဝနဲ့ပြောင်းလဲခြင်းတယ်ဆိုတော့အခန်းကဏ္ဍတစ်ခုရှိတယ်နောက်တစ်ခုကတော့ခုနကပြောကျွန်တော်တို့အစင်လာပေါ့ကျွန်တော်တို့နိုင်ငံရဲ့အစင်လာရလည်းဖြစ်တယ်ဒါကြောင့်ចောင်းသားတွေကဒီနိုင်ငံရေးလှုပ်ရှားမှုတွေတွေမှာပါဝင်လာတယ်ဒါကတော့မဆန်းဘူးလို့ကျွန်တော်မြင်ပါတယ်1992ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့နိုဘယ်ငြိမ်းချမ်းရေးကျောင်းသားလှုပ်ရှားမှုဟာငွေရတုတိုင်ခဲ့ပြီဖြစ်ရာလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ကျောင်းသားတွေလူငယ်တွေနဲ့နှစ်ရှည်ထောင်ကျခံခဲ့ရသူတွေကိုဂုဏ်ပြုတဲ့အနေနဲ့ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဒါပြင်လက်ရှိမျိုးဆက်သစ်ကျောင်းသားလူငယ်တွေအနေနဲ့ကျောင်းသားသူကိုအမှန်တကယ်ကိုးစားပြုတဲ့ကျောင်းသားသမဂ္ဂအဖွဲ့အစည်းတွေပေါ်ပေါက်နိုင်ဖို့ကိုလည်းတိုက်တွန်းပြောဆိုခဲ့ပါတယ်။အရင်တော့ရှိခဲ့တဲ့ကျောင်းသားအခန်းကဏ္ဍနဲ့တော့မတူဘူးပေါ့တော်တော်ကွာခြားပါတယ်။ဒါပေမဲ့ဟိုလူအချက်တွေလည်းအများကြီးရှိသေးတယ်ပေါ့အခုဆိုရင်လွတ်တော်ကနေပြီးတော့ဒီចောင်းသားတမကအဆောက်အုံတည်ဆောက်ဖို့အတွက်ကိုအဲဟိုတည်ပြုတယ်ဒါမျိုးတွေရှိတာတိုးတော်လဲကျွန်တော်တို့ခုနပြောចောင်းသားတမကအဆောက်အုံနဲ့မပြီးပါဘူးចောင်းသားတွေကတကယ်စုစည်းပြီးတော့ဆောင်ရွက်နိုင်မယ်ចောင်းသားတမကကိုကိုစားပြုနိုင်မယ်ចောင်းသားတွေကိုကိုစားပြုနိုင်မယ်အဖွဲ့အစည်းတွေလည်းလိုတယ်အဲ့ဒီအဖွဲ့အစည်းတွေဟိုចောင်းသားတုအခွင့်အရေးတွေပညာရေးအခွင့်အရေးတွေတော့တိုင်းပြည်ဖွံ့ဖြိုးရေးအတွက်မှာအခန့်ကဏ္ဍနဲ့ပါဝင်ဆောင်ရွက်နိုင်ဖို့ပါလိုပါတယ်နိုဘယ်ငြိမ်းချမ်းရေးလှုပ်ရှားမှုငွေရတုအထိမ်းအမှတ်နေ့မှာတော့တဘောရထုတ်ပြန်ချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်မှာအမျိုးသားပြန်လည်တင်းမြန်ရေးငြိမ်းချမ်းရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားဥပဒေစိုးမိုးရေး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ထွန်းရေးစတာတွေပါဝင်ပါတယ်ခင်ဗျာ။ပေါ်တူဂီဝန်ကြီးချုပ်ဟောင်းဖြစ်တဲ့အန်တိုနီယိုဂူတာရစ်ကိုကမ္ဘာကူလသမဂ္ဂရဲ့ကိုရောင်မြောက်အထွေထွေအတွင်မှုချုပ်အဖြစ်ဒီဇင်ဘာလ12ရက်နေ့ကခန့်အပ်ခဲ့ပါတယ်ကုလသမဂ္ဂအနေနဲ့ဒီကနေ့ကမ္ဘာပေါ်မှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေကိုဖြေရှင်းပေးနိုင်ဖို့နဲ့ကမ္ဘာငြိမ်းချမ်းရေးကိုဖော်ဆောင်နိုင်မှုအတွက်ထိထိရောက်ရောက်လှုံ့ဆော်သွားမှာဖြစ်ကြောင်းအန်တိုနီယိုဂူတာရစ်ကသတိပြုပြောကြားလိုက်ပါတယ်ခုချိန်ဟာခေါင်းဆောင်တွေနဲ့ပြည်သူတွေမိမိနိုင်ငံနဲ့အခြားနိုင်ငံတွေကြားမှာနားလည်မှုကိုပြန်လည်တည်ဆောက်ယူရမယ့်အချိန်ဖြစ်တယ်လို့လည်းအန်တိုနီယိုဂူတာရစ်ကသူ့ရဲ့ကြမ်းကြိတ်အခမ်းအနားမှာပြောဆိုလိုက်တာပါဂူတာရစ်ဟာလက်ရှိကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဘဂီမွန်ရဲ့နေရာကိုဇန်နဝါရီလ10ရက်နေ့မှာလွှဲပြောင်းရယူသွားမှာဖြစ်ပါတယ်။ဂူတာရစ်ကအစိုးရဝန်ကြီးချုပ်နေရာကနေကမ္ဘာကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရာထူးကိုပထမဦးဆုံးလက်ခံရယူခဲ့တဲ့သူလည်းဖြစ်ပါတယ်ခင်ဗျာ။ MCN သတင်းဌာနကနေဒီကနေ့အတွက်နောက်ဆုံးရယူထားတဲ့ပြည်တွင်းပြည်ပသတင်းကိုစူးစီးတင်ဆက်ပေးခဲ့တာပါ။နောက်နေ့ဒီမှာလည်းအခြားထူးခြားတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါ။MCN သတင်းဌာနရဲ့ထုတ်လွှင့်ပြီးသားအစီအစဉ်ကိုတော့ www.mcntv.biz နဲ့ Facebook လူမှုကွန်ရက်ဆာမင်တော်မှာ MCN TV News Feed နဲ့ရှာဖွေကြည့်ရှုနိုင်ပါတယ်။ MCN ရုပ်သံသတင်းဌာနရဲ့အစီအစဉ်တွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်ကအောင်ကြုံမှုပါ။